ဒီကနေ့တို့ရဲ့သတင်းချင်းချက်ကိုတင်ဆက်ပေးပါမယ်။အမေရိကန်သမ္မတဟောင်းဘရက်အိုဘားမားလက်ထက်ကပြဋ္ဌာန်းထားတဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးစည်းမျဉ်းတွေကိုဖျက်သိမ်းမဲ့အမိန့်ချက်ကိုဒီကနေ့မှာသမ္မတဒေါ်နယ်ထရမ့်ကလက်မှတ်ရေးထိုးထုတ်ပြန်မှာဖြစ်ကြောင်းကိုသမ္မတအင်ပီရိုတာဝန်ရှိသူတွေကပြောပါရယ်။သမ္မတအမိန့်ကြောင်းကမ္ဘာ့ရာသီဥတုအပေါ်လူတွေရဲ့လုံရက်တွေကနေရိုက်ခတ်နိုင်တဲ့အကျိုးဆက်တွေနဲ့ပတ်သက်လို့ဒီကမ္ဘာလုံးအတိုင်းအတာနဲ့ဝိုင်းဝန်းကြိုးပမ်းမှုတွေဆုံရှုံမှာကိုစိုးရိမ်နေမှုတွေလည်းထွက်ပေါ်လာပါရယ်။2016အမေရိကန်သမ္မတရွေးကောက်ပွဲကိုရုရှားကကြားဝင်ဆွတ်ဖက်ခဲ့မှုကိုစုံစမ်းစစ်ဆေးနေတဲ့အောက်တိုဘာလထောက်လိုင်းကနေထွက်ဖို့အစီအစဉ်မရှိကြောင်းကိုကော်မတီဥက္ကဋ္ဌဒေဗင်နူးနက်စ်ကတင်းသားနဲ့ကပြောဆိုလိုက်ပါတယ်။နိုင်ငံရေးရည်ရွယ်ချက်နဲ့လူတွေကြားမှာမျိုးမျိုးပြောဆိုနေရတာဖြစ်တဲ့အကြောင်းနဲ့ရာထူးကနှုတ်ထွက်ပေးဖို့ကော်မတီဝင်တဦးဖြစ်တဲ့ဒီမိုကရက်ပါတီအောက်တိုဘာအမတ်အဒမ်ရှစ်ဖ်ကကြေညာချက်ထုတ်ပြန်ပြီးတောင်းဆိုခဲ့ပြီးတဲ့နောက်မှာကော်မတီဥက္ကဋ္ဌနူးနက်စ်ကတင်းနောက်တွေကိုပြောဆိုခဲ့တာပါ။နိုင်ငံတော်တိုင်မြင်ကပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဟာမြကြီးနားမြို့ကိုဒီကနေ့မနက်9နာရီလောက်မှာရောက်ခဲ့ပြီးတော့ခီးရောက်မဆိုင်ခင်မှာပဲဘာသာရေးလူမှုရေးနဲ့ငင်းချင်းအကျိုးဆောင်ဖွဲ့တွေပါဝင်လူထုခေါင်းဆောင်တွေပြည်내အစိုးရအဖွဲ့တွေနဲ့ Palm Spring Hotel မှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့စေရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးမှုနဲ့ပတ်သက်ပြီးတော့ KIA26 ဦးစီးချုပ်ဗိုလ်ချုပ်ခွန်မွန်က NCA ကိုအပြစ်သက်မဆွေးနွေးနိုင်သေးလို့ဆက်ပြီးတော့ဆွေးနွေးနေရတဲ့အနေထားဖြစ်ကြောင်းလက်ခံနိုင်တဲ့နေသားရောက်ရင် NC ကိုလက်မှတ်ရေးထိုးမယ်လို့ပြောထားကြောင်းကိုသူရဲ့ Facebook စာမျက်နှာမှာတုံ့ပြန်ထားပါတယ်။တရင်ချင်းချုပ်ကိုတင်ပြခဲ့တာဖြစ်ပါတယ်။